ချင်းပြည်နယ်တောင်ပိုင်းကံပက်လန်မြို့နယ်အတွင်းရှိချွေးဆုံးတရားတည်ဆောက်မှုနယ်ပတ်သက်ပြီးတမတ်ရေးသွေးပြည်မြင့်မှရှိတဲ့အတွက်လို့ဆိုကဒေသခံအင်အားတရာကျော်ကဒီကနေ့မေလ20ရက်နေ့မော်လွယ်ပိုင်းကစနားထုတ်ဖော်မှုပြုလုပ်ခဲ့ပါတယ်။ ချွေးဆုံးတရားဟာကံပက်လန်မြို့နယ်စိုင်းနှံကျွေးရနယ်မကွေးတိုင်းဒေသကြီးဆွဲလွဲခြင်းကျွေးရာတို့ကိုဆက်သွယ်ထားတဲ့တရားဖြစ်ပြီးဇီကာသွားနိုင်တဲ့တရားဖြစ်တည်ဆောက်ရန်သတ်မှတ်ခဲ့တော်လဲအခုတရားပီစီချိန်မှာစိုင်းကယ်ပင်သွားလာလို့မရတဲ့အတွက်ဆန္ဒဖော်ထုတ်ရခြင်းဖြစ်ကြောင်းဒေသခံတွေကပြောပါတယ်။ ဆနာထုတ်ဖော်ရတာနဲ့ပတ်သက်ပြီးကံပက်လန်မြို့ဒေသခံကိုနိုင်ကီးကအခုလိုပဲပြောပါတယ်။ဆန္ဒထောင်းဆက်ဖွန်ဆက်ဖွန်ဆက်ဖွန်ဘာကျင်းဒီမှာဒီခီးစုံတရာသူရဲ့ဘာကျက်ကဒိန်ထောက်ဆောင်ရေးထောက်ဆက်ရှိပြီးမှာဒီတော့ဆနာထောင်းဆက်ဖွန်ဒီချာဒီအပေါ်မှာဒီဆောက်လုပ်လိုက်တဲ့ဒီတရာကတိတ်နာတန်တော့ရှိတယ်။အဲ့တော့ဒီကျွန်တော်တို့ဒီလူထားလဲဒါမကျေနပ်ဖို့မရှိဘူးသူတို့
如果给他的给男的零零后们级别呢，差不多也差不多，差不多可能比我，还是差不多。你那样那差别的把这个，从旁边出出去的，他裤子拉的这么窝，冬天都不知道，这样阿拉家伢的，还得穿嘛个经历下来，差不多到开了了，哎嘛个经历下来，不用我也买了。就业比那明年、三年大概为啥么？第二天我比他看的呢，哎，比他是一通报给你算，那当工他等于是，哎嘛，比动他那个，超上他不需要，啊，超上不需要说，啊，空房来了得那个，比他对就没修，比他没修的六十多就没修，比他也没修的六十多个六十那个，啊，反正我这个兵，我那兵啊，好在弄啊，在吉嘎布、台北、啊南台北，啊对啊，像超上那款，哪里有六十那个？စနာထုတ်ပေါ်မူပြုလုပ်ခဲ့တဲ့ဆိုင်နန်စေကေစလင်မင်းသာခန်းနန်းနဲ့ပန်တာကျေးရွာတို့မှဒေတာခန်တွေဟာ V9 ပိုစတာတွေကိုကင်ဆောင်ပြီးကျွေးကြော်တန်းတွေကျွေးကြော်ကကံပက်လန်မျိုးတွင်ကိုလှည့်လည်စနာထုတ်ဖော်ခဲ့ကြတယ်လို့သိရပါတယ်စနာထုတ်ဖော်မှုပြုလုပ်ခဲ့တဲ့ကံပလက်ဒေတာခန်တွေဟာအရင်ကတိဆောက်ထားတဲ့7600ကုန်ကြတဲ့မုံချောင်းချစ်ကားကူးတရားနဲ့ယခုချီဆုံးတရားကိုနှိုင်းယှဉ်ထားတဲ့ V9 ပိုစတာများကိုလည်းကင်ဆောင်ခဲ့ကြတယ်လို့သိရပါတယ်